Alome, Minglava. It's your dancer, Kyoba. Talking about dance 15-day challenge gane piale jozolai bare. Guys, before I'm starting, do you guys noticing something? Here's my new art. Our Kian ethnicity. Actually, I'm not really good at drawing, but I really love our Kian ethnicity. So yeah, I draw something for them. Our proud. I love it. Okay, whatever. Jara. Okay, so Jara bono. ညီမတို့ရဲ့ချစ်ရတဲ့ဒီ brown လူမျိုးပေါ့နော် so like and I feel like the ethnicity that we fail to protect, so yeah, hoping more better days are coming soon. Okay, so အစီအစဉ်ပြန်စရမယ်ဆိုလို့ရှိရင်เนาะ today is day 12 ပါ ဆိုတော့ဒီနေ့မှာတော့အမားတို့နိုင်ငံရဲ့မိဘပြည်သူတွေပေါ့နော်အမားတို့ကလေးတွေကိုအမေးအများဆုံးမေးခွန်းတစ်ခုရှိရဲပေါ့နော်ဆိုတော့အဲ့မေးခွန်းကိုအိမ်ကလူကြီးတွေမေးလာလို့ရှိရင်ကလေးတွေပြန်ဖြေလို့ရအောင်ပေါ့နော်မြောက်ပေးမဲ့ episode ဖြစ်ပါတယ် ဆိုတော့ဒီနေ့ရဲ့ခေါင်းစဉ်ကတော့ what we can do with dance career when we get older ပါအမားတို့အသက်ကြီးလာလို့ရှိရင်အကဒီ career နဲ့ပေါ့နော်အကဆိုတဲ့အလုပ်တစ်ခုနဲ့ပဲ profession အဖြစ်ဘယ်လိုရည်တည်နိုင်မလဲဆိုတဲ့ဟာကိုပြပေးသွားမှာဖြစ်ပါတယ်ဒီမေကွန်းကိုအမကိုယ်တိုင်လည်းအမအိမ်ကလူကြီးအများကြီးမကြခဏမေးလေးရှိရပေါ့နော်အရင်တုန်းကပါအခုတော့မဟုတ်တော့ပါဘူးအရင်တုန်းကဆိုလို့ရှိရင်ဒီမေကွန်းကိုအရန်အမေးခံရတယ်ဒါပေမဲ့ဘလို့ပြန်ဖြေရမှန်းလဲအမကိုယ်တိုင်လည်းမသိဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီတက်တေပြစီအမရှိဘူးလို့ခံစားရတယ်ပေါ့နော်ဒီဥစ္စာကဟုတ်ပါမလားလုံးလို့ရပါမလားဆိုပြီးတော့တက်တေပြစီအချိန်ဒီတစ်ခုမရှိခဲ့ဘူးပေါ့နော်ကို့မှာလည်းမရှိခဲ့ဘူးဆိုတော့ဖြေရခက်တဲ့အချိန်တွေရှိခဲ့တယ်ဒါမဲ့အခုတော့အိမ်ကမမေးတော့ပါဘူးဒါတက်တေပြနိုင်လိုက်လို့တော့မဟုတ်ဘူးသူတို့ပြောမယ်ဆိုတော့လက်လျှော့လိုက်တယ်လို့ပြောလိုက်ရပါတယ်ဟုတ်ပါတယ်ဒီလောက်ကသူတို့ထင်ထားတာထက်ကိုအများကြီးပင်ပန်းပြီးတော့ပေါ့နော်သူတို့ရာဆိုလို့ရှိရင်အမေတို့ဆိုလို့ရှိရင်လည်းသမီးနေရာမှာဆိုလို့ရှိရင်သမီးလောက်တီးခံနိုင်မှာမလားသမီးလောက်လုံနိုင်မှာမလားမတေးကြဘူးဆိုပြီးတော့ပြန်ပြောတဲ့အထီကိုပေါ့နော်အိမ်ကအမကိုသူတို့လက်ခံလိုက်ပါတယ်လက်ခံလိုက်တယ်လို့ပြောရမှာပေါ့နော်ဆိုတော့ပထမဆုံးအလုပ်အနေနဲ့ကကြတော့ dancer တိုင်းကဒီ dance academy တခုဖွင့်ဖို့တော့အများတန်းစဉ်းစားဖြစ်လိမ့်မယ်လို့ထင်တယ်ပေါ့နော်တော့နောက်ဒီကိုလုံနိုင်တဲ့အချိန်တွင်းမှာ next generation တွေကိုမွေးနိုင်တမျှမွေးထားမယ်ဆိုလို့ရှိရင်ပြီးတော့ဒီ connection တွေကတာပေါ့နော်အများကြီးရှိနေမယ်ဆိုလို့ရှိရင် dance academy တခုကတကယ်ကိုရေရှည်သွားနိုင်တဲ့business တစ်ခုဖြစ်ပါတယ်ကိုမတင်နိုင်တော့ဘူးဆိုလို့ရှိရင်တောင်မှခုနကကိုမွေးထားတဲ့ဒီ next generation တွေကနေပြီးတော့မှဒီ academy ကိုဆက်လက်ပြီး run ပြီးတော့ကိုကဒီစီးပွားရေးကိုလုပ်နိုင်မှတည်တယ် academy တစ်ခုရှိပြီဆိုလို့ရှိရင်တော့ agency တစ်ခုဖြစ်လာဖို့ဆိုတာမခက်ပါဘူးဘာဖြစ်လို့ဆိုတော့အစတည်းကလည်းဒီ team တစ်ခု group တစ်ခုနဲ့အလုပ်လုပ်နေရဖြစ်တဲ့အတွက်ကြောင့်မို့လို့ agency တစ်ခုဆိုတာကဖြစ်လာပါတယ်ဆိုတော့ agency ဆိုတဲ့ခေါင်းစဉ်အောက်မှာအများကြီးလို့ရတယ်ပေါ့နော်အရှိမပြောခဲ့တဲ့ကိုကဒီ back dancer လောက်ပဲမဟုတ်ပဲね back dancer တွေကိုမွေးထုတ်ပြီးတော့ agency တစ်ခုအနေနဲ့ဆိုလို့ရှိရင်ဒီ agency တွေကိုစာချုပ်ချုပ်ထားမယ်သူတို့ရဲ့ရသမျှဒီဘယ်လိုပြောမလဲသူတို့နဲ့အလုပ်တွဲလုပ်ချင်တဲ့ business client တွေရဲ့စာချုပ်တွေကနေပြီးတော့မှကိုကခေါင်းကင်ပြီးတော့ဖြည့်ရှင်းပေးမယ်အရှိမလည်းပြောခဲ့ပြီးပါတယ် agency နဲ့အလုပ်လုပ်ခြင်းကအကုန်လုံးကို agency ကတာဝန်ယူရတာဖြစ်ပါတယ်ကောင်းတာဖြစ်စေစိုးဒီဖြစ်စေပေါ့နော် agency ကတာဝန်ယူပြီးဆောင်ရွက်ပေးရပါတယ်အဲ့ဒီ need to agency ကဒီ artist နဲ့တူနေမှာပေါ့နော် percentage ယူပြီးတော့အလုပ်လုပ်လို့လည်းရပါသေးတယ်ဆိုတော့ agency ကနေပြီးတော့မှလည်း
ဒီ business ဝင်ငွေတွေရနိုင်ပါသေးတယ်နောက်တော့ဒီနိုင်ငံတကာနဲ့ချိတ်ပြီးတော့ပေါ့နော် dance camp နေလုပ်လို့ရပါသေးတယ်အခုချိန်နေရဆိုလို့ရှိရင်တော့မတို့နိုင်ငံမှာဒီအခုချိန်ထိတော့မတို့နိုင်ငံမှာ international ရဲ့ dance camp နေနေသေးရပေါ့နော်ဒါပေမဲ့ Thai တို့ Vietnam တို့မှာတော့ဒီ international dance camp ကိုအကြီးကျယ်လုပ်နေတာပေါ့နော်ဒါကလည်းဒီနိုင်ငံရဲ့ခရီးသွားလာမှုအဆင်ပြေချောမွေ့မှုနဲ့လည်းအများကြီးတက်ဆိုင်မှုရှိတဲ့အတွက်ကြောင့်မို့လို့အခုချိန်မှာတော့အများကြီးလုံနိုင်မှုဆိုတာကအခက်ခဲလေးတော့ရှိရဲဒါပေမဲ့နောက်ပိုင်းအနေမှာပို့ပြီးတော့ကောင်းလာတဲ့အခြေအနေတစ်ခုပေါ့နော်ဒီခရီးသွားလာမှုမှာပို့ပြီးတော့အဆင်ပြေတဲ့အခြေအနေတစ်ခုလာရောက်ခဲ့မယ်ဆိုလို့ရှိရင် international dance camp နေရနေပြီးတော့မှလည်း business ဝင်ငွေအကျိုးအမြောက်ရရှိနိုင်မှာဖြစ်ပါတယ်ဒီခုနောက်ပိုင်းဆိုလို့ရှိရင်ဒါအားလုံးလည်းတတိထားမိမှာပါအကုန်လုံးက soft power ကိုတုံးလာကြတယ်ပေါ့နိုင်ငံတိုင်းကပေါ့နော် Thai ခုဆို Indonesia တွေကအစား Indonesian pop group တွေကအခုအရန်ကိုမိုက်လာတယ်လို့ပြောလို့ရတယ်ကိုယ်တိုင်လည်းအရန်ကိုကြိုက်မိနေရပေါ့နော်သူတို့ Indonesian ဒီ pop group တွေကဒီ K-pop group ထက်ကိုမှလို့ style လဲကွဲတယ် K-pop ပုံစံမျိုးမဟုတ်ဘူးနောက် Japanese pop တွေလည်းအတော်လေးမိုက်တယ်ထဲမှာပါတယ်ပေါ့နော်ဘလို့ပဲဖြစ်နောက်ပိုင်း international က soft power နဲ့သူတို့နိုင်ငံကို promote အရန်လုပ်လာကြတယ်ပေါ့နော် Thai pop group တွေဆိုလို့ရှိရင်လည်းအတော်လေးကောင်းတဲ့အခြေအနေတစ်ခုပေါ့နော်ဆိုတော့ဒီ soft power နဲ့လောက်လာကြတဲ့ပုံမှာ idol ဆိုရဲဒီလိုမျိုး group ပေါ့နော် idol group တွေကိုမွေးထုတ်ဖို့အတွက်ဆိုလို့ရှိရင်ခုနကပြောတဲ့ agency ကအရန်ကိုအရေးကြီးပါတယ်ဒီ agency ကနေပြီးတော့မှဒီ training တွေပေးမယ်နောက်မွေးထုတ်ပေးမယ်နောက် international နဲ့ချိတ်ဆက်ပြီးတော့အလုံးလုံးနိုင်မယ်ဆိုလို့ရှိရင်တော့ဒါအရှိမလည်းလုပ်ခဲ့တယ်အခုလည်းလုပ်နေရပေါ့နော်နောက်ပိုင်းပို့ပြီးတော့ကောင်းမွန်တဲ့အရေးချင်းတွေနဲ့မွေးထုတ်ပေးနိုင်မယ်ဆိုလို့ရှိရင်တော့မတို့နိုင်ငံအနေနဲ့လည်းဒီမြန်မာ pop လောကပေါ့နော်အဲ့ဒီကနေမှာ soft power နဲ့နိုင်ငံကိုတီထပ်ပို့ပြီးတော့promote လုပ်နိုင်မယ်လို့ယုံကြည်ပါတယ်လက်ရှိမှာလည်းမြန်မာ pop group တွေတစားပေါ်ထွက်လာတွေ့ရတဲ့အတွက်ကြောင့်မို့လို့ဒါကတော့ကောင်းတဲ့လမ်းစာတစ်ခုလို့မြင်ပါတယ်ဘယ်နဲ့ပဲမဆိုစီးပွားရေးလုပ်မယ်ဆိုလို့ရှိရင်နှစ်မျိုးပဲရှိရပေါ့နော်အဲ့ဒါကတော့အရှုံးနဲ့အမြတ်ပါတကယ်လို့ရှုံးခဲ့တယ်ဆိုလို့ရှိရင်တော့မှအ ਨੇ ဆုံးတော့တင်ကန်းစာရပါသေးတယ်ခုနပြောလို့မြန်မာ pop ဆိုတဲ့ဂီတကလည်းရွှေခေတ်မဖြစ်လာဘူးလို့ပြောလို့တော့မရဘူးပေါ့နော်ဘယ်ရမဆိုဖြစ်သွားနိုင်ပါတယ်ဆိုတော့နောက်ဆုံးအနေနဲ့အကောက်ကိုယူတွနေကြတဲ့အမရဲ့မောင်လေးတွေညီမလေးတွေအကုန်လုံးဆက်လက်ပြီးတော့အကောက်ကိုယူတွနိုင်ကြပါစေအင်းကမေးလို့ရှိရင်လည်းအခုလိုမျိုးစီးပွားရေးလမ်းကြောင်းတွေကိုပြန်ဖြေနိုင်ကြပါစေဒါမဲ့အင်္ဂါလူကြီးပြောဆိုပြီးဆုံးမတဲ့စကားတွေကိုဘယ်တော့မှမထီမဲ့မြင်မပြူကြဖို့အတွက်အမကလည်းပြန်ပြီးတော့ပြောချင်ပါတယ်အင်္ဂါလူကြီးပြောတဲ့စကားတွေအကုန်လုံးကအမြဲတမ်းကိုယ့်အတွက်ကောင်းဖို့ဆိုတာကိုအမြဲတမ်းတတိယဖို့ပေါ့နော်ဒါမဲ့တခုပဲကိုကဒီအကလမ်းကြောင်းပေါ်မှာပေါ့နော်ကောင်းမွန်တဲ့လူတစ်ယောက်အဖြစ်ကောင်းမွန်ရှောက်လန်းနေရဲဆိုတဲ့ဟာကိုအဲ့ဒီဟာအိုတာပေါ့နော်အိမ်ကလူကြီးတွေကိုကိုကယုံကြည်အောင်ပြပေးနိုင်မယ်ဆိုလို့ရှိရင်အိမ်ကလူကြီးတွေကလည်းဘယ်တော့မှအရန်ကြီးကန့်ကွက်ကြမှာမဟုတ်ဘူးလို့အမကတော့မျှော်လင့်ပါတယ်ဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲအမရဲ့အရှိမပြီးခဲ့တဲ့ episode တွေနဲ့နောက်လာမယ့် episode တွေအတွက်အမရဲ့ Facebook page Instagram YouTube and TikTok တို့မှာတွားပြီးတော့ follow and subscribe လုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဆိုတော့ see you guys next week ပါအားလုံးကိုကျေးဇူးတင်ပါတယ်